format အကြောင်းလေးဆက်ပြောအောင်နော်အခုဒီခေါက် format 3ပေါ့နော်ဟုတ်ပြီကျွန်တော်အခုပထမဆုံးဘယ်လိုလုပ်မလဲဆိုရင်ပထမတစ်ခေါက်တွေတော့ကျွန်တော်တို့ဒီလို value ကိုဒီမှာတစ်ခါတည်း direct ပေးပြီးတော့ထည့်ပြီးတော့ print ထုတ်တယ်ပေါ့နော်ဒီတစ်ခေါက်အဲ့လိုမဟုတ်ဘဲနဲ့ကျွန်တော်တို့အရင် value ကိုသတ်မှတ်မယ်ပေါ့နော်ခုနကကြောင့် value မသတ်မှတ်မယ်တစ်ခါတည်းထည့်တာပေါ့နော်ဒီတစ်ခေါက် value ကိုကျွန်တော်တို့အရင်သတ်မှတ်မယ်နော်အဲ့တော့ကျွန်တော်စာလေးရေးမယ် print hello ဆိုပြီးတော့ဒီမှာကျွန်တော် value တနေရာထည့်မယ်ဟုတ်ပြီဒီမှာ welcome to our ဒီမှာ value တစ်ခုထားမယ်နော်ဟုတ်ပြီဒီ format မှာကျွန်တော်ဗာထည့်မလဲဆိုရင်value သတ်မှတ်မယ်ပေါ့နော်name ဆိုတဲ့အတိုင်းကျွန်တော်ဒီမှာ name ဆိုတဲ့ value သတ်မှတ်မယ် name ဆိုပြီးတော့ကျွန်တော်မောင်လို့ပေးလိုက်မယ်မောင်ဟုတ်ပြီနော်ပြီးတော့ welcome to our school ဆိုတော့ကျွန်တော်ဒီမှာ team ဆိုပြီးပေးလိုက်မယ် team ဆိုပြီးတော့ school ဆိုပြီးတော့ကျွန်တော်ထားလိုက်မယ်เนาะအဲ့တော့ဒီ hello အနောက်မှာမောင်ကတ်စေခြင်းနဲ့ဒီအနောက်မှာ school ကတ်စေခြင်းနဲ့ဆိုတော့လွယ်လွယ်လေးပဲဒီထဲမှာ value ထည့်ပေးလိုက် name ဒီမှာ team okay run ကြည့်မယ်okay ဒီမှာဆို hello မောင် welcome to our school ဟုတ်ပြီเนาะအခုကျွန်တော်တို့နောက်ထပ် format လေးတစ်ခုရေးကြည့်အောင်เนาะfine ဒီခေါက် 015 dot format 4ပေါ့เนาะ format 4 dot py เนาะ okay ဒီကကျွန်တော်ဒီကနေ copy ကူးပြီးကျွန်တော်ရေးပြမယ်တခါတည်းရှင်းလိုက်တော့မယ်ပေါ့เนาะဒါမှမဟုတ်ဒါကြီးရေးနေဟိုစာကြည့်ရလူမျက်စိနာပါလိမ့်မယ်เนาะအခုကျွန်တော်အရင်ဆုံးဒီအောက်ကကောင်မကြည့်နော်ဒီအောက်ကကောင်ကျွန်တော်ဒီလိုပိတ်ထားလိုက်မယ်เนาะဟုတ်ပြီA ဆိုပြီးကျွန်တော်value တစ်ခုပေးရယ် banana B ကို apple C ကို beer string တန်ဖိုးနဲ့ပေးလိုက်တယ်ပြီးတော့အမှဒီမှာ I like ကွက်လက် I like ပြီးတော့ but I don't like ဟုတ်ပြီเนาะအဲ့ဆိုတော့ကျွန်တော်တို့ဒီစာကြောင်းကို format ရိုက်မယ်ဆိုရင် print d.format ဟုတ်ပြီเนาะဒီစာကြောင်းd ဆိုတဲ့value တွေကိုကျွန်တော် format ရိုက်မှာเนาะအဲ့တော့ B ဆိုတော့ဘာဖြစ်မလဲ I like B နေရာမှာဘာဖြစ်မလဲapple A ဆိုတော့ banana ဟုတ်ပြီเนาะ but I don't like beer ပေါ့เนาะအဲ့တော့ဒီနေရာမှာ banana ဝင်မယ်ဒီနေရာမှာ apple ဝင်မယ်ဒီနေရာမှာ beer ဝင်မယ်ပေါ့เนาะဟုတ်ပြီကျွန်တော်ဒီ program လေး run ကြည့်အောင် run as python ဟုတ်ပြီတွေ့လားเนาะဒီနေရာမှာ apple ဟုတ်ပြီအဲ့တော့ကျွန်တော် value လေးပြောင်းကြည့်ရအောင်ဒီမှာ A ထားလိုက်မယ်ဒီမှာ B ထားလိုက်မယ်เนาะအဲ့တော့ဒီမှာ apple เนาะဒီမှာ banana ဆိုရင်ကျွန်တော်တို့ value ပြောင်းရမယ်သူက I like banana and apple အရှင်းနောက်ချိန်သွားတယ်ပေါ့เนาะဟုတ်ပြီဒီ program လေးနားလည်မယ်ထင်တယ်ဟုတ်ပြီနောက်တစ်ခုဆက်သွားကြည့်အောင်နောက်တစ်ခုလည်းဒီမှာ A တန်ဖိုး banana B တန်ဖိုး apple C တန်ဖိုး beer ဆိုပြီးပေးထားတယ်ဒီမှာကျတော့ခုနကျွန်တော်ပြောခဲ့တဲ့အတိုင်းပဲနံပါတ်စင်နေနဲ့ပေးမှာဟုတ်ပြီเนาะအဲ့တော့ print d.format ဆိုရင် abc ဒီမှာတော့အစင်လိုက်ပေးလိုက်တယ်ဒါပေမဲ့ဒီမှာကျရင်value ကိုအရှင်းနောက်ချိန်လိုက်တယ်တွေ့လားเนาะအဲ့တော့ c နေရာမှာ beer ဆိုတော့c နေရာမှာ beer เนาะ c က beer ဆိုတော့အဲ့တော့ဒီမှာ I like beer and banana ပေါ့เนาะ but I don't like apple ဟုတ်ပြီအဲ့ဥစ္စာလေးထွက်လာလိုက်တွေ့လား I like beer and banana but I don't like apple ဟုတ်ပြီเนาะဒါ format ချရိုက်တဲ့ပုံစံပေါ့เนาะဟုတ်ပြီဒါလည်းနားလည်မယ်ထင်တယ်ဟုတ်ပြီဒီနောက်ဆုံးတစ်ခုကတော့နည်းနည်းအရေးကြီးတယ်ဘယ်လိုလဲဆိုရင်ဟုတ်ကျွန်တော်တို့စာကြောင်းတစ်ကြောင်းကိုရေးတဲ့အခါမှာဘယ်တော့เนาะစာကြောင်းကိုရေးတဲ့အခါမှာကျွန်တော်တို့ဒီ double quote ကြီးကုတ်လိုက်တော့အခုဒီမှာကျွန်တော်ဒီလိုရေးပြမယ်เนาะဒီမှာတော့လားဒီ format ရေးတဲ့ပုံစံကြီးမှားတယ်ကျွန်တော်ဒီ I am Python programmer ဆိုတာကိုကျွန်တော် double quote လေးကုတ်ချင်တာအဲ့တော့ဒီမှာလည်း double quote တွေဒီမှာလည်း double quote တွေအဲ့တော့ဘ
ယ်လိုလုပ်မလဲအဆင်မပြေဘူးเนาะအဲ့တော့ run ကြည့်လိုက်မယ် error တက်တယ်အဲ့ဆိုရင်ဒီမှာ single quote လေးရေးကြည့်ရ single quote ဟုတ်ပြီเนาะ single quote ရေးရလဲအဆင်ပြေလားမပြေလား run ကြည့်မယ်မှားတယ်တွေ့လားဟုတ်ပြီအဲ့တော့ကျွန်တော်ဒီလိုအခက်အခဲဖြစ်လာရင်ဒီလို backslash လေးထည့်ပေးလိုက်ဟုတ်ပြီเนาะဒီ double quote ထဲမှာ backslash မှာဖြတ်လိုက်ဒါကြီးဖြတ်လိုက်ဟုတ်ပြီအဲ့ဆိုရင် run ကြည့်မယ်I am Python programmer ဆိုပြီးတော့ဒီလို double quote လေးနဲ့ကုတ်ပြီးသားเนาะအဲ့တော့ backslash လေးကိုသုံးပေးရမယ်เนาะ okay နားလည်မယ်ထင်ပါတယ်နောက်တဲ့ဗီဒီယိုမှာထပ်ဆုံကြပါပေါ့